มาอามิวบ้าตียาจอใจเนี่ยตัดตัวใจตัวเราในเงินจ้าที่เต็มตัวยังช้ากว่าสีทาพี่เต๋อด้วยไม่สวยเลยลีอามิวมาอักันตามิชิไม่มีลาวาเช่นจะมาเราสุไลไม่พิบาร์เลยที่วิดีโอไฟล์ก็รอซัสซัสมอสซีบอยเย่วันยามลีลาเรดูเรด้วยซีกว่าเปล่าจังเตยใจตียาบูด้วยพิบาร์เลยเช่นซัสซัสบอมาซีบอยเย่วันยามลูกไก่เนี่ยดูเรตีท่าเต้นเนี่ยเช็คเลยไปพิบาร์เลยยันเนี่ยมาลูกกูซีเร่ซีบอยเย่ซีกว่าเปล่าลีพิบาร์เลยซัสซัสมอสซีกว่าเปล่าฮันนั่นไลน์ตัวสันเนี่ยพิบาร์เลยเช่นปัตมาอูซงซัสซัสบอมาซีบอยเย่ซาเต้นลูกไก่โนเมสโลเช่นเลือกกูซีเร่เช็คต้องเช็คเลยเนี่ยซาเต้นยามาพิบาร์เลยนับเตะเช็คกันจ้ารอต้องอย่าเป็นเนี่ยเต็มวิญญาณมาพิบาร์เลยเช่นท้ายในงานมาชีเร่ด้วยน้องไม่สวยงามเป็นสปูชีไม่สวยเช่นเต็มวิญญาณมาบีน้องไอ้ลมโยเต็มวิญญาณบีสุราเนี่ยกูมันนี่ก็ยินใจมุ่งพิจารณาข้าใจยังไม่สวยกูอัตตาอามาขันจีตัดเต็มแบบปีรับพิบาร์เลยเช่นไปดูมาเราดีลมโยยินใจมุ่งมาพิจารณาบุน้องชีท่าเรื่องสวยเช่นปูมะกาวงาเช่นยันเนี่ยมะกาวมาเรน้องน้องปีเอ๋กูมันนี่ก็สาวน้าอุปีบาร์เลยพี่สีจังสาวเย่กูนี่จังลีลาบัวด้วยสาวเย็บเฉพาะเลยเช่นเกูมันนี่มาอัตเต้เวนท่าเรือตูดังกูซีน้องชูชูตาตาเนี่ยเวยูกุนยาชิซีบัวด้วยต้องอย่าเป็นเนี่ยอัตเต้เวนท่าเรือตูดังซัสซัสมอทกงพี่สีอาลงกูกูมันนี่เย่ซีน้องอัตเต้เวยูกุนยาชิซีมาเฉพาะเลยเช่นดีนับเตะเช็คเลยก็ไม่สวยรู้ซัสซัสมอซีบอยีสัตเต้บัวด้วยกูยันเนี่ยมาเลยกูซีมาเฉพาะเลยนับเตะเช็คก้าจ้ารอซีบอยีลูกไก่เนี่ยตูเรด้วยเฉพาะเลยซีบอยีลูกไก่ไม่สวยไม่สวยทุกคนพิสิซัสซัสมอคอมมานีมาอามิโอบ้าตียาจอชีเรเอ็ดีตียาจอเรก้าไม่สวยใจเนตเตตัวได้สิเขาชอบยิ้มหน้าติสิวิจอเซปยาซาตพิจามาเอซองชอบพิสิอาลงกูเลยทำแบบวินเจมโบเลเวยูต้องสวยไล่เมโซโลเชียนคอมมานีก้าไม่สวยกูไปสัมผัสเปเปอร์ด้วยพีวีลูกคอเรคนเนี่ยงาเสพบีบเนาะยาชีเอาเวอยู่ไล่เมโซโลเชนไม่สวยกูคอมมานีก็ซูเปอร์ไวซ่าลูกขอเร่ซีบอยเออเตซ่าตั้มมาไปมาพิบาร์เลยเช่นเออซีบอยเออเตซ่าพิตัวบีบีโซโลเชนไม่สวยก็ที่เนี่ยเลยมาคอมมานีก็ในวีดอมาเวงเวงยาสวายาชีเสพบด้วยน้องแทนจะเซ็นทัดโตบีดอเอซักกันลูกขอเร่เชียร์เวงอจีซ่าพิบพูด้วยส่วนปัสสาวะตะตองลีทองบะวินจิปีวี3000ชิ้นเดปิสีฤโกเวอยู่ต้องซ้วยไล่เมโซยินเพิ่นเมษวยโกกอมณีกซีบวายีอจีซาเพิ่นตัดหมัดไปมาဖြစ်ပါတယ်ဒီยาดูนခုကိုเมษวยตะนี้ตะแยတယ်လောက်ရောက်မယ်လို့မဆိုလိုပါဘူးရက်ပေါင်း60ပေးထားပါတယ်ရှင်အသေးစောင့်ဝင်တဲ့နေရာနေစပြီးတော့မှရက်ပေါင်း60ပေးထားတာဖြစ်လို့เมษวยကတနေ့နည်းနည်းเนาะကိုသုံးကြည့်ပြီးတော့မှโลแอดเดปิสีတွေကိုဝယ်ယူလို့ရပါတယ်ဒီလိုမျိုးဝယ်ယူလိုက်ပြီးပြီဆိုရင်မိတ်ဆွေကစီးပွားရေးတမားတယောက်ဖြစ်သွားပြီရှင်နံပါတ်3အချက်ကကြတော့စီးပွားရေးတမားတယောက်ဖြစ်သွားပြီဆိုရင်နောက်ထပ်လာတွေမှာကိုကြိုက်နှစ်သက်တဲ့ဝယ်ယူသုံးဆွဲရမယ့်ပစ္စည်းเนาะ1400ဘတ်ဝင်းကျင်နော်250 PV ပါချီတဲ့ပစ္စည်းဘယ်ပစ္စည်းပဲမဆိုဝယ်ယူသုံးဆွဲရင်းနဲ့ကုမ္ပဏီရဲ့အကျိုးခံစား권ဝင်ငွေ6လမ်းအပေါင်း1ဆိုတဲ့နိုင်ငံသားအလဲခကြီးကိုရရှိစေမှာဖြစ်ပါတယ်နိုင်ငံသားအလဲခကြီးကတစ်နှစ်မှာ3ချိန်ရရှိမှာဖြစ်ပါတယ်နိုင်ငံသားအလဲကြီးနိုင်ငံအသေး2ချိန်နိုင်ငံအကြီး1ချိန်free life ပါခွင့်ရရှိစေမှာဖြစ်ပါတယ်ရှင်စီးပွားရေးလုပ်ရင်းနဲ့အလေပတ်ခရီးတွေသွားလို့ရတာပေါ့ရှင်ဟုတ်ကဲ့ပါအဲ့တော့ဒီအချက်၃ချက်ကိုလောက်ဆောင်ပြီးပြီဆိုတာနဲ့မိတ်ဆွေကစောစောတုန်းကအကျိုးခံစား권ဝင်ငွေ6လမ်းကိုကြည့်ကြရအောင်เนาะအကျိုးခံစား권ဝင်ငွေ6လမ်းမှာနံပါတ်1ကကြတော့လက်လီအမျက်လို့ခေါ်ပါတယ်လက်လီအမျက်မှာမိတ်ဆွေက300ဘတ်နဲ့အသင်းဝင်ပြီးတော့เนาะ executive ပိတ်ထားတဲ့ပစ္စည်းတွေဝယ်ယူသုံးဆွဲထားတဲ့ပစ္စည်းတွေကိုယ်တိုင်ဝယ်ယူသုံးဆွဲပြီးတော့မှသုံးကြည့်မယ်သုံးကြည့်တော့ကြိုက်တယ်နှစ်သက်တယ်သဘောကျတယ်ဆိုလို့ရှင်ဟောဓာတ်ပုံကလေးရိုက်ပြီးတော့မှ Facebook online ပေါ်မှာကိုယ့်ရဲ့ပစ္စည်းလေးတွေကိုတင်ရောင်းကြော်ညာလို့ရပါ
ပါပြီရှင်။အဲ့ဒီလိုကြော်ညာလိုက်ခြင်းအပြင်မိတ်ဆွေရဲ့ Facebook ထဲကတငယ်ချင်းနေတိပြီးတော့မှဒီပစ္စည်းကိုကြိုက်တယ်နှစ်သက်တယ်သဘောကျတယ်ဆိုရင်မိတ်ဆွေအနေနဲ့လက်လီပြန်ရောင်းခွင့်ရရှိပါပြီရှင်။သိကြတယ်ဒီနေ့လို online ခင်မှာဆိုလို့ရှင်เนาะမိတ်ဆွေအတွက် online ဈေးဆိုင်မှာပစ္စည်းအမျိုးပေါင်း100ကျော်ရှိနေပြီသားဖြစ်ပြီပေါ့ရှင်။ဟုတ်ရန်နဲ့မှကောင်းပါတယ်เนาะ။အဲမိတ်ဆွေမှာအိမ်မှာနေရင်းနဲ့စီးပွားရေးလောက်ကင်လို့ရပြီပေါ့ဟုတ်တယ်မလား။အဲ့တော့ကျွန်မအနေနဲ့ဥပမာပြောပြပေးမယ်ဆိုရင်မိတ်ဆွေကဒီနေ့ collagen တောက်တယ်ပေါ့အသားဖြူစေတယ်အသားရည်ညှိခြင်းနဲ့အဲ့ဒီ collagen ကို300ဘတ်နဲ့အသင်းဝင်ထားတာဖြစ်တဲ့အတွက်မိတ်ဆွေကကုမ္ပဏီမှာ1090ဘတ်နဲ့ဝယ်ယူခွင့်ရရှိပါဖြစ်ပါတယ်ရှင်။ပြန်ရောင်းမယ်ဆိုရင်တော့အဲ့ဒီ collagen ဘူးလေးမှာကုမ္ပဏီကအသားတစ်စိပ်ပါပေးထားတယ်ရောင်းချခွင့်1500ဘတ်။အဲဒါဆိုရင်မိတ်ဆွေကတဘူးလေးမှာ410အကျိုးခံစားခွင့်ရရှိပြီပေါ့ရှင်။ဒါတဘူးပဲရှိပါသေးတယ်ဆက်ဆက်စမောရဲ့ကုမ္ပဏီမှာအမျိုးပေါင်း100ကျော်စိုက်နှစ်သက်တလို့စိုက်တလောက်နိုင်ငံသားတိတင်သွင်းရောင်းချခွင့်ရှိတာဖြစ်တဲ့အတွက်မိတ်ဆွေလက်လီအမျက်မှာအကန့်အသတ်မရှိရရှိနိုင်တာဖြစ်ပါတယ်ဟုတ်ပါပြီနံပါတ်1เนาะအကားကြတော့မိတ်ဆက်စုကြီးဖြစ်ပါတယ်ရှင်မိတ်ဆက်စုကြီးကတော့ဒီစီးပွားရေးမှာမိတ်ဆွေကိုယ်တိုင်ကဝင်ရောက်ပြီးတော့လောက်ကင်နေဆိုရင်ကိုကဒီစီးပွားရေးနဲ့အတူတူကိုနဲ့အတူလုပ်မဲ့ပါတနာကိုမိတ်ဆက်ချရတာပေါ့မိတ်ဆက်တဲ့နေရာမှာဘလို့သဘောထားပြီးမိတ်ဆက်ရမလဲကိုကပေးချင်တဲ့စိတ်နဲ့မိတ်ဆက်ရမယ်ချင်းသူတို့ကိုအခွင့်အလမ်းပေးချင်တယ်ဘာတွေပေးရတာလဲကိုကဒီစီးပွားရေးမှာဝင်ရောက်လောက်ကင်တာနော်နေစာအလုံးနဲ့တွဲပြီးစီးပွားရေးလှုပ်ရှင်လို့ပြီးရင်အရင်နီးနေနေနဲ့အမျက်များများရပြီးတော့နော်အချုံးမချီးတဲ့စီးပွားရေးလှုပ်ရှင်လို့အိမ်မနေရင်းနဲ့စီးပွားရေးလှုပ်လို့ရတဲ့အခွင့်အလမ်းဖြစ်လို့ဒီလိုမျိုးအခွင့်အလမ်းကိုတခြားလူတွေလည်းလိုချင်ပါပဲနော်အဲ့ဒီခါမိတ်ဆွေကပြန်ပြီးမိတ်ဆက်လိုက်တယ်သူတို့ကလည်းပဲမိတ်ဆွေနဲ့အတူအိတ်ဆက်ကတိဆိုတဲ့ယာတူးနဲ့စီးပွားရေးလှုပ်ကင်မယ်ဆိုလို့ရှိရင်ကုမ္ပဏီကမိတ်ဆွေကို30ရာခိုင်နှုန်းအနေနဲ့900ဘတ်ပေးမှာဖြစ်ပါတယ်။အဲမိမိကမိတ်ဆက်လိုက်တဲ့သူကိုကုမ္ပဏီစကားအရ G1 လို့ခေါ်တယ်။နော် G1 ကအိတ်ဆက်ကတိတယောက်ဖြစ်ပြီးတော့အခွင့်အလမ်းမြင်သွားတယ်စီးပွားရေးလုပ်မယ်ဆိုလို့ရှင်ကုမ္ပဏီကမိတ်ဆွေကို900ဘတ်ပေးတာဖြစ်ပါတယ်ဒီနေရာမှာမိတ်ဆွေသိထားရမှာကကိုယ်တငယ်ချင်းစီကရတာမဟုတ်ပါဘူးကုမ္ပဏီပိုင်ရှင်ဒေါက်တာစစ်စရီနဲ့ CEO ကသူ့ရဲ့ကိုစားသူ့မတက်ကြွနဲ့ဘာသာစကားနဲ့ကိုယ့်ရဲ့ပါတနာကိုယ့်ရဲ့တငယ်ချင်းတွေကိုဆက်ဆက်စမောစီးပွားရေးနဲ့မိတ်ဆက်ကြော်ညာပေးလို့မိတ်ဆွေကိုကုမ္ပဏီကပေးတာဖြစ်ပါတယ်ရှင်ကိုယ့်ရဲ့တငယ်ချင်းစီကတပြားတပြားမှယူစရာမလိုပါဘူးနော်အရန်နဲ့မှကောင်းတဲ့အဆီဇင်လေးဖြစ်ပါတယ်မတ်စလိုက်ဆိုရင်အရန်မှကြိုက်ပါတယ်ဘာကြောင့်လဲကိုကဒီပစ္စည်းတွေကိုကြိုက်ပြီးသဘောကျပြီးတော့ကိုယ့်တငယ်ချင်းတွေကိုလည်းပြန်လည်မျှဝေခြင်းနဲ့သူဒီလိုအခွင့်အလမ်းကောင်းတွေကိုကိုယ်သိပြီးပြန်လည်မျှဝေခြင်းနဲ့သူဖြစ်တဲ့အတွက်နော်ဟုတ်ပြီအဲ့တော့မိတ်ဆွေမှာ G1 ချိထားပြီဆိုလို့ရှင်အဲ့ဒီ G1 ကရောသူ့မှာတငယ်ချင်းတွေမရှိနိုင်ဘူးလားရှိနိုင်တာပေါ့သူ့တငယ်ချင်းတွေကိုလည်းပြန်လဲမျှဝေလိုက်မယ်ဆိုရင် G1 ကမိတ်ဆက်လိုက်တဲ့သူကို G2 လို့ခေါ်ပါတယ် G2 ကိုလည်းပဲစီးပွားရေးအခွင့်အလမ်းနေနားလဲသဘောပေါက်အောင်ပြောပြလို့ G2 ကအိတ်ဆက်ကတိပိတ်ခဲ့မယ်ဆိုရင်ကုမ္ပဏီကမိတ်ဆွေကို100ခိုင်နှုန်း300ဘတ်ပေးပါသေးတယ်ရှင်အရန်နဲ့မှကောင်းပါတယ်။ဘာကြောင့်လဲ။ဥပမာမိတ်ဆွေတို့ကိုပြောပြပေးမယ်။မတ်စလိုင်လိုလူမျိုးကိုမိတ်ဆွေတို့ကမိတ်ဆက်တယ်ဆိုပါစို့။မတ်စလိုင်ကဒီစီးပွားရေးအခွင့်အလမ်းမှာသဘောကျတယ်၊ကြိုက်နှစ်သက်တယ်ဆိုပြီးတော့ကိုယ့်ရဲ့တငယ်ချင်းတွေကိုပြန်လဲမျှဝေတယ်100ရောက်။မိတ်ဆွေတို့ခေါ်စရာမလိုဘူး။မတ်စလိုင်ခေါ်တာဖြစ်တဲ့အတွက်မတ်စလိုင်ခေါ်ထားတဲ့သူတွေစီမှာလည်းပဲကုမ္ပဏီကမိတ်ဆွေကိုအကျိုးခံစားခွင့်ပေးတာဖြစ်ပါတယ်။ဒီနေရာလေးမှာမိတ်ဆွေသိထားရမှာကစူပါဝိုင်ဇာလို့ခေါ်တဲ့ချေယောင်ဝင်အသေးစားနဲ့လောက်ကင်နေဆိုရင်တော့ဒီ G2 မှာမပေးပါဘူးเนาะဒီ check ကလေးကိုတော့သိထားရမှာဖြစ်ပါတယ်ဒါကြောင့်မလို့ executive နဲ့ချေယောင်ဝင်ဖို့တိုက်တွန်းလို့ဆိုချင်ပါတယ်ရှင်းဟုတ်ကဲ့ပါနောက်ထပ်နံပါတ်3ကကြတော့စတားမွေးထုတ်စုကြေးလို့ခေါ်ပါတယ်စတားမွေးထုတ်စုကြေးရဆိုရင်ကုမ္ပဏီမှာဘယ်တလိုင်းညာတလိုင်းရှိပါတယ်ရှင်ဘယ်တလိုင်းညာတလိုင်းနှစ်လိုင်းပဲရှိတာဖြစ်တဲ့အတွက်မိမိက executive ဖြစ်တဲ့မိမိခေါ်လာလိုက်တဲ့ဘယ်မှာချလိုက်တဲ့သူကိုကိုကဥပမာကို A လို့နာမည်ပေးလိုက်မယ်ပေါ့နော်ကို A ကလည်း executive နဲ့ဖြစ်မယ်ကို B ညာဘက်မှာနော်ညာဘက်မှာကို B ကလည်းပဲ executive နဲ့ဖြစ်မယ်ဆိုလို့ချင်းမိတ်ဆွေကစတားဖြစ်ပြီလို့ကုမ္ပဏီကသတ်မှတ်ပါတယ်ချင်းဒီနေရာမှာမိတ်ဆွေကိုပတ်စံမပေးသေးပါဘူးဒ
ีซีบัวเย่ก้าอย่างเนี้ยมาทุช้าบาร์เลยสตาร์มวยเท่าสุดเจตุยังเขาเซงกูก้าสตาร์มวยเท่าสุดเจไม่สวยขอลาเดตุกูไต่สัญญาเอากูนี่ยาเอามาพี่บาร์เลยเช่นเอกูเอโก้ไม่สวยลมยูเบตยองยาเดียวชีเอาเต็มปะเปียวปะไปยามาพี่บาร์เลยเอดีโลเต็มปะเปียวปะไปโลเอกันในวิดีโอมาไม่เสียชาไลเดเอวันเนเอตูสูบีนายเอาชีตัวบีสโลเชนอโกเอกาสตาร์พีตัวบีโกเอเบรอสตาร์พีปีเลยโกมันก็ไม่สวยกูปัสสาวะปีบีเช่นอโกเอเลยปัสสาวะยาเลยไม่สวยเลยปัสสาวะยาเลยที่มาจีจ้ายาโกเออาบลาวยาไหนเลยโกเอกาจีวันที่เอาไม่เสียไลเดด้วยเอรีจีวันมาโนกูไอ้สักกี่ต้องทำบ้านเนี่ยเชียร์เวน่าพี่ลูกต้องทำปีวีเนี่ยเชียร์เวน่าพี่ลูกไม่สวยกูกูอยากไปเลยนอกจากปีวังอะไรไปน้อไอ้สักกี่เนี่ยเชียร์เวน่าพี่ลูกกูเอโก้กูอยากไปเลยถ้าสวยกูเอเปล่าอยากไปเลยท้าวเชียร์ไปยาชีบีเช่ท้าวเชียร์ไปยาเอากูนี่ไปเลยได้กูมันนี่ก็ไม่สวยกูท้าวเชียร์ไปทำมันปีบาร์เลยเช่นยังก้าวมาเลยกูขอลาเรตุกูท้าวเชียร์ใบยาเอากูนี่ไล่ได้เนาะสตาร์มวยเท่าสุดเจมาไม่สวยกูกูมันนี่ก็ท้าวเชียร์ใบไปรับพิจารณาสตาร์เรียมยาจีมวยเท่าไหนมีบ่เช่นยามยากูนี่ยามยาภาษายาเรดีนี่อะไรพี่ป่าเลยเนาะนับตัวเนาะเอ๋ฮอบบี้จะมาดูดีซีวายมานับติเนตตัวเนาะเนเนเลเวกูยาลูจินลูแต่ท้องเชียลูจินลูซีวายลูกไก่หน้ามอบาวจะมาเซ็งเวนซาร่ากรอนับเลยอัตเต็มพ่วยสุจีเวพี่ป่าเลยดีอัตเต็มพ่วยสุจีกูเตะเตะช้าช้าลีน่าท้องจามเช่นอัตเต็มพ่วยสุจีอาสโลเช่นไม่สวยก้าดีซีวายมาปัตมาอุจงเวียวลูกไก่หน้าเรตุเดียวพี่เดปีเบมาเตียวยามาเตียวเอกันเนี่ยเส้นแต่ตัวเรตุเบดูเบมสูรู้ยี่บลาวเบมยามยาเบนังกามาเวชิชิโนเอรีดูเดียอพเวซีอกงลงมาชินีเรยองอาน้องยองอาโก้ไม่สวยกูปองไปด่าพี่ป่าเลยน้องยองอาเอริมาชีเนี่ยปีวีแม่อาลงซาตงดูเรชิเมเซียงเนี่ยดูชิเมซีวายเราเนี่ยดูชิเมเบลูลูมิโอกาเจ้าหลานเนี่ยแม่เบพี่ไม่สวยกูปองไปด่าพี่ป่าเลยเช่นแต่เพื่อมาเลยทุนีดูจ้าบ้าเบบีกันเนี่ยเส้นแต่ตัวเรตุเบตุเบพี่พี่รู้ยี่เปล่าเบพี่พี่แต่ยาตะทองตะตองอาการตามมาชิน้องเอ็ดีก็ยังหลานเรปีวีเด็กโก้ไม่สวยตัวปองไปด่าพี่ป่าเลยทีนี้มาอัตเต็มพ่วยสุจีปัสสันไปมองกูจี้ยาเอาเช่นอันเนี้ยเป็นมาท้องอาญาปีวีเนี่ยอันนี้เป็นมาเนท้องเนี่ยอาเซปีวีชีปีสวยไม่สวยกูโกมันนี่ก็เด็ดเจ๊เนาะสังเกตเลยเลยสังเกตเจียเลยเลยสูบีโรมาเจียงโอปัสสันไปบาบิเช่เจียงคิดตั้งมาบีโรไปรับเจียด้วยไม่สวยกูกูมันนี่ก็จีบีสูบาไว้ซานเนี่ยเว้นท่าเลยส่วนเนาะเช่าอย่าไปบีโรไอ้สักกี่เนี่ยเว้นท่าเลยสูรู้เช่นเนาะคนยานเนี่ยน่ะเสียบไปรับเจียบเลยเจียงเนี่ยมาแต่ยานน่ะเสียบกว่าเลยสูบีแม่ทีนี้มากูมันนี่ก็อันนี้สองเจียงเท่าเช่าอย่าที่ไปท่ารับเจียบเลยเช่นอันนี้ซองเจียงยี่เท่าเช่าอย่างที่ไปท่าราพี่เต้ค่ะมาเนาะเจียงยี่เท่าเช่าอย่างที่สวยเนาะมีอะไรแต่เดจิงมาเตียนเนสเซ่เจียงเท่าเนี่ยกว่าตัวราพี่เต้ด้วยไอ้สักกี่เนี่ยวันยังลูกไก่เนี่ยดูดีตัวก้าจ้าเนาะอาจารย์เนี่ยมาเก่ามาเลยใช่ฮอบบี้แล้วเป็นเนี่ยมาเนี่ยพูดชีวิตสุดลุ้นไม่สวยดูตีท่ายามแม่เจ้าก็ดีสีพวงยี่มาแต่เนี่ยเตี้ยเทนลายอยู่เนี่ยเนาะไม่ยากไหนเอาเลยเนาะแต่นี่จะแยกเทลายองเนี่ยไม่ยากไหนเนี่ยด้วยอันนี้ซองเนาะเฉยไปยังไงต้องนี่มั่งงานนี่โจซาจีบ่ะไม่ใช่ไรโซโลเชนเลยเว้ยที่นี่เลนนี่สิตัวบีดีซีบอยเลิกตาอ่ะรอที่นี่ดีซีบอยมาเลนนี่เลิกตาพี่เจ้ด้วยไม่ใช่ไรโนซอซอนว่าพี่เอาดูอ่ะเฉยยีเนาะเฉยยีโซโลเชนท้องชียาชีทาราพี่ป่าเลยใช่ล่าสุดล่าไรยาชีราพี่เจ้ด้วยดีซีบอยอ่ะยันเนี่ยมาเข้ามือมาเลยฮอบบี้อ่ะเนาะไอ้เจนยีท้องเช่าอย่ายาชีราพี่เต้ด้วยไม่สวยรู้น่ะป้องจีรู้ยาบาร์เลยซูเปอร์ไวเซอร์โก้เดจิงโก้เช่าอย่าแบบเป๋เลยไอ้เจนยีท้องเช่าอย่าสวยเราที่ยาชีไหนเลยเช่นเออป้องจีรู้ยาเลยเนาะไอ้สักกี่เนี่ยสูรู้เช่นเดจิงโก้คนเนี้ยน่ะเสียเนาะเป๋ราพี่เต้ด้วยไอ้เจนยีท้องเช่าอย่าเนี่ยเหนียวไหมสวยเราที่ยาชีไหนเลยเตจาราโรตะตันตะเต็งงาต้องนัดทองแบบที่ยาชีไหนมาเลยเช่นถ้าจำรู้ดีซีบัวยีมาไม่สวยรู้กูตลาดด้วยเนี่ยเว้นเว้ยเต็งตันเบาเนี้ยสัวยาชีไหนเนี่ยสวยเนาะ
အဖွဲ့အစည်းနဲ့လုပ်ဖို့နော်မဇ်လိုင်ကဒါပြောပြချင်ပါတယ်အသင်းဖွဲ့စုကြီးဖြစ်တဲ့အတွက်အဖွဲ့အစည်းနဲ့လုပ်ဆောင်ရတာဖြစ်တဲ့ချင်းဒီလိုတသန်းတသိန်း 5,200 ရချီဖို့ဆိုရင်တချို့ကပြောတယ်ဈေးတွေအများကြီးဝယ်เสียလို့လားမလိုပါဘူးเนาะပထမပိုင်းမှာပြောပြထားတယ်နံပါတ်3အချက်တဲကဘာဖြစ်လဲလစင်လတိုင်း1400ဘတ်ဝင်းကျင်250 PV လေးရှိထားပြီဆိုရင်မိတ်ဆွေကိုအကြိမ်ရေ1600ရချီထားတာဖြစ်တဲ့အတွက်တသန်းတသိန်း 5,200 ကုမ္ပဏီကပေးတာဖြစ်ပါတယ်ရှင်ဒီနေ့မဇ်လိုင်ဆိုလဲထို့နည်းတူစွာပဲတလကို8သိန်းဘတ်ရတဲ့ဈေးတွေအများကြီးဝယ်စရာမလိုပါဘူး250 PV 1400ဘတ်ဝန်းကျင်လေးကိုယ့်အိမ်မှာဝယ်သုံးဝယ်စားရင်းနဲ့ပတ်စံရရှိစေတာဖြစ်ပါတယ်ရှင်ဒါဟာအသင်းဖွဲ့လိုက်ကြီးနော်လှုပ်ဆောင်တဲ့လုံအားဖြစ်ပါတယ်ကိုတူတူယောက်တည်းရဲ့လုံအားမဟုတ်ပါဘူးကိုတူယောက်တည်းရတာမဟုတ်ပါဘူးသူတို့တွေလည်းပဲရရှိစေတာဖြစ်ပါတယ်အဲ့တော့ဘယ်အဖွဲ့ညာအဖွဲ့ဆိုပြီးတော့မှနှစ်လိုင်းသွားစနစ်ဖြစ်တဲ့အတွက်မိတ်ဆွေတို့ဒီမှာတွေးကြည့်ရအောင်နော်တခြားစီးပွားရေးတွေနဲ့မတူပါဘူးဒီစီးပွားရေးမှာသူရရှိလာတဲ့သူတွေအကုန်လုံးသွားတိုက်ဆေးဝယ်တဲ့သူခေါင်းချော်ရီဝယ်တဲ့သူမျက်နှာတက်ဆေးဝယ်တဲ့သူတယောက်နဲ့တယောက် PV တွေရတာချင်းမတူဘူးမတူတဲ့အခါမှာသူတို့တွေမှာလည်းပဲသူတို့အတွက်เนาะပေါင်းပြီးတော့မှပေးတာဖြစ်ပါတယ်သူတို့ရဲ့ website အောက်မှာဘယ်နဲ့ညာဘလောက်ရှိတယ်လဲရှိတယ်လောက်ကိုသူတို့ရရှိစေတယ်เนาะမိတ်ဆွေမှာလည်းပဲဘယ်နဲ့ညာဘလောက်ရှိလဲရှိတယ်လောက်ကိုရရှိစေတာဖြစ်ပါတယ်အဲ့တော့ကိုတူတူယောက်ထဲရတာမဟုတ်ပါဘူးအသင်းဖွဲ့လိုက်ပေါ်မှာသူ့ရဲ့website ထဲပေါ်မှာဘယ်နဲ့ညာ PV ဘလောက်ရှိတယ်လဲပေါ်မူတည်ပြီးပတ်စံပေးတာဖြစ်တဲ့အတွက်တယောက်နဲ့တယောက်နစ်နာတယ်ဆိုတာမရှိဘူးဆုံးချုံးတယ်ဆိုတာမရှိဘူးเนาะဒီစီးပွားရေးမှာအထက်ကလူတွေမို့လို့ရတယ်ဆိုတာလုံးဝမဟုတ်ပါဘူးနောက်မှဝင်လာတဲ့သူတွေအထက်ပေါ်မှာလူဦးရေတွေအများကြီးရှိတယ်ဆိုရင်ဘယ်တလိုင်းညာတလိုင်းဖြစ်တဲ့အတွက်ကျမတို့မိတ်ဆက်ခြားထားတဲ့သူတွေအကုန်လုံးဟာဘယ်နေရာမှမခြားစရာမလိုဘူးသူတို့ရဲ့အောက်ကိုပဲခြားပေးရတာဖြစ်ပါတယ်အဲ့တော့အထက်ကလူတွေရဲ့မိတ်ဆက်လိုက်တဲ့သူတွေဟာကိုယ့်ရဲ့နဝက်အောက်မှာရှိတာဖြစ်တဲ့အတွက်ကိုယ့်ရဲ့အထက်မှာလူဦးရေတရာရှိရင်တလားကိုတယောက်နှုံးနဲ့ပဲမိတ်ဆက်အောင်ကိုယ့်ရဲ့အောက်မှာအယောက်တရာရောက်ရှိလာတာဖြစ်ပါတယ်ရှင်အဲကိုယ့်ရဲ့အထက်မှာခေါင်းဆောင်အယောက်1000ရှိတယ်ဆိုရင်တယောက်ကိုတယောက်နှုံးနဲ့ပဲမိတ်ဆက်အောင်အယောက်1000ကိုယ့်ရဲ့နဝက်အောက်ကိုရောက်ရှိလာတာဖြစ်ပါတယ်ရှင်အဲ့တော့ဒီစီးပွားရေးဟာတယောက်နဲ့တယောက် level ပါပဲเนาะဘ ᱹ ဒုပေါ်မှာချနှင်းပြီးတော့တက်ရတဲ့စီးပွားရေးလုံးဝမဟုတ်ပါဘူးရှင်ဒီဈေးကွက်ပလန်ကိုသဘောပေါက်နားလည်တယ်ဆိုလို့ရှင်เนาะမိတ်ဆွေတို့ဒါစီးပွားရေးလုပ်ရတာပြောချင်ပါလိမ့်မယ်เนาะဟုတ်ကဲ့ပါအဲ့တော့ဒီနံပါတ်4အသင်းဖွဲ့စုကြီးမှာမိတ်ဆွေတို့က passive income ဆိုတာကိုရရှိနိုင်တာဖြစ်ပါတယ်ဆော့ဆော့ပိုင်းတော့ကုမ္ပဏီအကြောင်းမှာကျမတို့ပြောထားသလိုပဲเนาะအရင်ပြီးတော့ပိုင်းမှာပြောထားသလိုပဲpassive income ကိုလိုချင်တာဖြစ်တယ်ကျမတို့လတိုင်းဈေးမရောင်းချင်ဘူးကျမတို့လတိုင်းမိတ်ဆက်မချချင်ဘူးဟုတ်တယ်မလားလတိုင်းမိတ်ဆက်တွေခြာပြီးမှမှပတ်စံရမယ်ဆိုလို့ချင်းဘလို့လူမျိုးတွေကိုလိုက်ပြီးတော့မိတ်ဆက်ရမလဲဟုတ်တယ်เนาะအဲ့တော့ကျမတို့ကစားသုံးသူတွေသွားတိုက်ခေါင်းချော်မျက်နှာတက်တဲ့သူတွေကိုပဲမိတ်ဆက်ရတာဖြစ်ပါတယ်ကိုတယောက်တည်းမိတ်ဆက်ရတာမဟုတ်ပါဘူးအဖွဲလိုက်နဲ့လောက်တာဖြစ်တဲ့အတွက်မိတ်ဆွေတို့မိတ်ဆက်တွေအများကြီးလဲခြာစရာမလိုပါဘူးရှင်ပြီးလို့ချင်းဈေးတွေလည်းအများကြီးရောင်းစရာမလိုပါဘူးကျမပြောပြလိုက်တဲ့အဲမှာဈေးရောင်းရပြီးတော့မှပတ်စံတွေအများကြီးရတယ်ဆိုတဲ့ချက်တစ်ချက်မှမပါပါဘူးเนาะကိုယ်တိုင်ဝယ်သုံးဝယ်စားရင်းနဲ့စီးပွားရေးလုပ်လို့ရတယ်ဆိုတာပဲပြောပြပေးတာဖြစ်ပါတယ်ဒါကြောင့်မလို့ဘသူမှမနစ်နာတဲ့စီးပွားရေးတရဖြစ်တဲ့ passive income ဝင်ငွေကိုရရှိစေတာဖြစ်ပါတယ်ပြီးလို့ရှိရင်ဒီစီးပွားရေးကနံပါတ်၄အသင်းဖွဲ့စုကြီးမှာအရန်ကောင်းတဲ့တစ်ချက်ရှိပါသေးတယ်အမွေပေးလို့ရသေးတယ်ရှင်ဥပမာကျမပေါ့เนาะကျမကအခုလိုကိုဗစ်ကာကြကြီးမှာပြောလို့မရဘူးပေါ့ရှင်เนาะတခခုဖြစ်လို့အသက်ဆုံးရှုံးသွားမယ်ဆိုလို့ရှိရင်ကျမရဲ့ဒီ website ကြီးရှိတာဖြစ်တဲ့အတွက်ကျမရဲ့အမေကိုအမွေအနှစ်အနေနဲ့ကျမပေးခဲ့လို့ရပါတယ်ကျမအမေကျမလိုမျိုးအစကနေပြန်ပြီးလှုပ်စရာမလိုပါဘူးလစဉ်250 PV သူကြိုက်နှစ်သက်တဲ့ပစ္စည်းလေးဝယ်သုံးလိုက်ပြီဆိုတာနဲ့ကျမ website ထဲမှာရသမျှပတ်စံကိုကျမအမေကိုကုမ္ပဏီကပေးတာဖြစ်ပါတယ်အဲ့တော့ကျမတို့တွေဒီစီးပွားရေးမှာစ조사ရတာတန်ပါတယ်ချင်းဒီလိုမျိုး조사တဲ့သူတွေလည်းအများကြီးရှိပါတယ်ဒီနေ့ကြီးချုပ်နေတဲ့သူတွေဟာလည်းပဲမိဘကိုချစ်တဲ့သူမိသားစုကိုချစ်တဲ့သူเนาะကိုယ့်ဘဝကိုမြင့်တင်ခြင်းတဲ့သူတွေလို့ကျမယုံကြည်ပါတယ်လူတိုင်းလူတိုင်းရည်မှန်းချက်တွေရှိကြတယ်ဒါပေမဲ့ရည်မှန်းချက်ကိုအကောင့်ထဲမဖို့နိုင်ကြတဲ့သူတွေကအများကြီးရှိပါတယ်ရည်မှန်းချက်တွေရှိပြီးတော့အကောင့်ထဲမဖို့နိုင်မဲတေဆုံးသွားကြတဲ့သူတွေလည်းအများကြီးရှိတယ်ချင်းဒါကြောင့်မလို့ဒီစီးပွားရေးမှာကျမကတော့ကိုယ့်ရဲ့ရည်မှန်းချက်ကိုငါဘာဖြစ်ချင်တာလဲဆိုတာကိုရှာဖွေပြီးတော့ကိုယ့်ရဲ့မိဘတွေအတွက်စ조사လိုက်
တဲ့အချိန်မှာဒီနေ့ဒီချိန်ကျမသေသွားသည်အထိစိတ်ချလက်ချကျမရဲ့မိဘတွေကိုအကျိုးခံစားခွင့်ပေးနိုင်တဲ့စီးပွားရေးဖြစ်လို့ဆက်ဆက်စမောကိုကျေးဇူးအများကြီးတင်ပါတယ်ရှင်။ဟုတ်ကဲ့ပါဒါတော့နံပါတ်၄အသိန်းဖွဲ့စုကြေးပဲဖြစ်ပါတယ်။နောက်ထပ်ကကြတော့နံပါတ်၅ခေါင်းဆောင်မွေးထုပ်စုကြေးပါရှင်။ခေါင်းဆောင်မွေးထုပ်စုကြေးကကြတော့ခေါင်းနဲ့နော်ဗာလေဝင်ငွေပေးတဲ့စနစ်လေးပဲဖြစ်ပါတယ်မိတ်ဆွေကိုယ်တိုင်ခေါင်းဆောင်ဖြစ်ရမယ်မိတ်ဆွေကိုယ်တိုင်သိနာလေတက်ကြွပြီးတော့မှလူအများကိုဥဆောင်နိုင်တဲ့သူတယောက်ဖြစ်ရမယ်ချင်းဒီစည်းပွားရေးမှာဘာမှမလုပ်ဘဲနဲ့ပတ်စံမရပါဘူးเนาะလူတိုင်းကတော့စူးစမ်းရတာဖြစ်ပါတယ်တင်ယူရတယ်လေ့လာရတယ်ချင်းအဲ့တော့ပထမအဦးဆုံးမိမိကိုယ်တိုင်စူးစမ်းတင်ယူလေ့လာမယ်တင်ယူလေ့လာပြီဆိုရင်မိမိမိတ်ဆက်လိုက်တဲ့ G1G1 ကိုလည်းကိုတင်ယူထားတဲ့အတိုင်းတင်ပြပေးမယ်။တင်ပြပေးမယ်ဆိုလို့ချင်းအဲ့ဒီ G1 ကဥပမာနော်အဲ့ဒီလမှာတလအတွင်းထဲမှာသသိန်းဘတ်ရရှိတယ်ဆိုပါစို့။မိတ်ဆွေကတင်ပြပေး၊ကူညီပေး၊ပြောပြပေးလို့သူကသသိန်းဘတ်ရတယ်ဆိုလို့ချင်းကုမ္ပဏီကမိတ်ဆွေကိုခေါင်းဆောင်မွေးထုပ်စုချေ20ရာခိုင်နှုန်းပေးပါတယ်ရှင်။သသိန်းဆိုရင်2000ပေါ့နော်။အဲ G1 တယောက်ပဲပေးတာလားမဟုတ်ပါဘူး G1 ကမိတ်ဆက်လိုက်တဲ့ G2 လို့ခေါ်တဲ့သူကလည်းပဲပေးပါသေးတယ်အဲ့ဒီ G2 ကိုလည်းပဲမိတ်ဆွေက G1 ကိုတင်ပြတယ်လို့ပဲတင်ပြပေးရမှာဖြစ်ပါတယ်ထိမ့်သိမ်းရမယ်သူ့ရဲ့ရည်မှန်းချက်တွေနော်သူ့ရဲ့လောက်ကိုင်းပုံတွေမှားယွင်းမှုတွေမှန်ကန်မှုတွေစသဖြင့်လိုက်ပြီးတော့မှထောက်ပြချင်းပြပြောပြနော်တင်ပြပေးရမှာဖြစ်တယ်အဲ့ဒီလိုတင်ပြပေးနိုင်ပြီဆိုရင် G2 ကလည်းသသိန်းဘတ်ရရှိတယ်ဆိုပါစို့ကုမ္ပဏီက20ရာခိုင်နှုန်းခေါင်းဆောင်မွေးထုပ်စုကြီးပေးပါသေးတယ်ချင်းအဲအဲ့လိုပေးတဲ့အခါမှာဘာဖြစ်လဲ20ရာခိုင်နှုန်းဖြစ်တဲ့အတွက်2000ဘတ်ရရှိပြီပေါ့ချင်း G2 အဆင့်ထိပေးတာမဟုတ်ပါဘူး G3 အဆင့်ထိတောင်မှပေးပါတယ်ချင်း G3 ဆိုလို့ရှိရင်ဒီလိုပါပဲဒီသတိကတော့သသိန်းရတယ်ဆိုလို့ရှင်သူကတော့တက်ဆယ်ရာခိုင်နှုန်းပေးတာဖြစ်တဲ့အတွက်ဥပမာဒီသတိကိုသသိန်းဘတ်ရအောင်ကူညီပေးလိုက်ရင်ကုမ္ပဏီကမိတ်ဆွေကိုသသောင်းဘတ်ပေးတာဖြစ်ပါတယ်ဒီနေရာလေးမှာကြည်ကြရအောင်ဆက်ဆက်သမောစီးပွားရေးဟာအစတည်းကနေအဆုံးထိဘာတွေလုပ်ရတာလဲလူအများကိုကူညီပေးရတာဖြစ်တယ်လူအများကိုတင်ပြပြောပြပေးရတာဖြစ်တယ်လူအများရဲ့စံမာရေးနော်တုံဆွဲပုံလူအများရဲ့ဝင်ငွေလူအများရဲ့စိတ်တက်ခွန်အားလူအများရဲ့တွေးခေါ်ပုံတွေကိုကိုကနေပြီးတော့မှချပြပေးပြောပြပေးတာဖြစ်တယ်အဲ့တော့ဒီနေ့မိတ်ဆွေကိုယ်တိုင်အတွေးခေါ်ကောင်းနေတဲ့သူဖြစ်ရမယ်မိတ်ဆွေကိုယ်တိုင်ကိုယ့်ရဲ့အလုပ်သဘောတရားကိုနားလည်တက်ကြွတဲ့သူဖြစ်ရမယ်အဲ့ဒီလိုမျိုးဖြစ်ပြီဆိုလို့ချင်းတော့ခေါင်းဆောင်မွေးထုပ်စုကြီးကိုမြောက်များစွာရရှိနိုင်တာဖြစ်တယ် G1 တယောက်ကဆင်းသက်လာတဲ့ G2 G3ကိုယ်စင်ထီရတယ်ဆိုရင်မိတ်ဆွေက G1 နေအများကြီးမွေးထုတ်ထားတယ်ဆိုရင်တော့ success မော်စီးပွားရေးမှာအကန့်တမရှိရရှိစေတာပဲဖြစ်ပါတယ်ရှင်ဟုတ်ပါပြီ၅ချက်ရှိသွားပြီเนาะအဲ့တော့နံပါတ်6နံပါတ်6ကကြတော့ဂုံပြုစုကြီးဖြစ်ပါတယ်ရှင်ဂုံပြုစုကြီးကအရန်ကောင်းပါတယ်ကွန်ပျူစုကြီးဟာမိတ်ဆွေကိုယ်တိုင်စူးစမ်းအောင်မြင်ခဲ့လို့ဒိုင်မွန်ဆိုတဲ့ယာတုကိုရရှိလာပြီဆိုရင်ဒိုင်မွန်နော်ဖြစ်ပြီဆိုတာနဲ့မိတ်ဆွေကိုကုမ္ပဏီကအရေးချင်းရှိတဲ့ဒိုင်မွန်တစ်နှစ်အတွင်းထဲမှာ6တိမ်တိတိဖြစ်ထားတယ်ဆိုလို့ချင်းเนาะမိတ်ဆွေကိုကုမ္ပဏီက2သိန်းပတ်ကွန်ပျူစုကြီးပေးပါတယ်အဲ blue diamond ဖြစ်တယ်ဆိုလို့ချင်းเนาะ4သိန်းပတ်နဲ့စုစုပေါင်း16တန်းနဲ့9သိန်းပတ်အထိပေးတာဖြစ်ပါတယ်ချင်းဒီစီးပွားရေးဟာအရန်ထဲမှာကောင်းမွန်ပါတယ်အဲ့တော့မိတ်ဆွေရဲ့အရေးရှင်းတဲ့အလိုက်သူကနေပြီးတော့ပတ်စံပေးတာဖြစ်ပါတယ်မိတ်ဆွေနံပါတ်1မှာမိတ်ဆက်ချာတော်တယ်ဆိုရင်မိတ်ဆက်ချာတဲ့အတိုင်းပေးတာဖြစ်ပါတယ်နော်အဲစတားမွေးထုပ်စုကြီးလူနေနေလေးကိုကူညီပေးနိုင်ရင်ကူညီပေးနိုင်တဲ့လောက်ပေးတယ်အသင်းဖွဲ့စည်းနဲ့လှုပ်လှုပ်တယ်ဆိုရင်အသင်းဖွဲ့ကြီးနဲ့အလုံးလုံးတလောက်ပေးတာဖြစ်ပါတယ်ခေါင်းဆောင်တယောက်ဖြစ်လို့လူအများကိုကူညီပေးနိုင်ရင်လည်းကူညီပေးနိုင်တဲ့လောက်ပေးပြီးတော့မှကိုကိုကိုအောင်မြင်တဲ့အမြင့်ဆုံးခေါင်းဆောင်တယောက်ထိဖြစ်အောင်ဒိုင်မွန်ဖြစ်တဲ့အထိစူးစမ်းနိုင်ခဲ့တယ်ဆိုရင်လေဂုံပြုစုကြီးပေးတာဖြစ်လို့မိတ်ဆွေရဲ့စူးစမ်းမှုပေါ်မှာပဲမူတည်ပါတယ်ချင်းဒီစီးပွားကြီးကဟုတ်ကဲ့ပါအဲ့တော့ဒီလိုမျိုး6ချက်ပြည့်သွားပြီဆိုလို့ချင်းမိတ်ဆွေကိုနောက်ထပ်အလဲခရီးတစ်နှစ်ကို3ချိန်ပေးတဲ့အလဲခရီးတွေလည်းပဲရရှိစေအောင်မှာဖြစ်ပါတယ်နိုင်ငံအသေးမှာဆိုရင်2ချိန်နိုင်ငံအကြီးမှာဆိုလို့ချင်း2ချိန်အခုလိုကိုဗစ်ကာလမျိုးမှာလည်းစိတ်မပူပါနဲ့ကုမ္ပဏီကနေပြီးတော့တော့သွားလို့မရရင်သွားလို့ရတဲ့နေရာတွေကိုလိုက်ပြီးတော့မှ free လိုက်လံပို့ပေးတာဖြစ်ပါတယ်ဒီစီးပွားရေးမှာလောက်ကန်ရတဲ့သူတွေအတွက်တော့ lifestyle
ကိုရဲ့ကိုပိုင်စတိုင်လေးကိုစိုက်နှစ်သက်တဲ့သဘောကြတဲ့ကိုပိုင်အချိန်မိသားစုနဲ့အတူစီးပွားရေးလောက်ကိုင်းခြင်းနဲ့ကိုရဲ့တငယ်ချင်းမိတ်ဆွေအပေါင်းအသင်းနဲ့အတူအားလုံးစုပေါင်းပြီးတော့ဒီစီးပွားရေးကိုလောက်ကိုင်းခြင်းနဲ့သူတွေအတွက်ကတော့အရန်ကောင်းတဲ့အချက်လေးပဲဖြစ်ပါတယ်ချင်းအဲ့တော့ကုမ္ပဏီကလည်းကောင်းပြီပစ္စည်းတွေကလည်းကောင်းပြီဈေးကွက်ပလန်ကလည်းပဲဟော့ဒီလိုဟော့ဒီလိုပေးထားတယ်ဆိုရင်တော့မိတ်ဆွေတို့ကစူးစမ်းဖို့တခုပဲလိုအပ်ပါပြီရှင်အဲ့တော့ဒီစီးပွားရေးမှာစူးစမ်းပြီးလောက်ကင်ခဲ့ကြတဲ့သူတွေအောင်မြင်ခဲ့ကြတဲ့သူတွေအများကြီးပဲရှိပါတယ်နောက်ဆုံးအနေနဲ့ပြောချင်တယ်ဆိုရင်တော့ဒီစီးပွားရေးမှာတကယ်စူးစမ်းအောင်မြင်ခဲ့ကြတဲ့သူတွေရဲ့အဓိကလျှို့ဝှက်ချက်ကဆိုရင်ဇွဲလုံးလဝရိယရှိပြီးတော့မှမိမိကိုယ်ကိုမိမိယုံကြည်မှုအပြည့်နဲ့ကိုယ့်ရဲ့အလုပ်ပေါ်မှာယုံကြည်မှုအပြည့်နဲ့เนาะဖွဲ့စည်းပေါ်မှာယုံကြည်မှုအပြည့်နဲ့ကိုသင်ယူလေ့လာထားခဲ့လို့အောင်မြင်ခဲ့ကြတဲ့သူတွေပဲဖြစ်ပါတယ်ပညာတတ်တဲ့သူရောပညာမတတ်တဲ့သူရောရုပ်ဆိုးတဲ့သူရုပ်ချောတဲ့သူကြားမမရွေးဘလို့လူမျိုးပဲမဆိုတိုင်းရင်သားဘာသာပေါင်းစုံဝင်ရောက်လောက်ကင်ပြီးအောင်မြင်နေတာဖြစ်လို့ဒီစီးပွားရေးကမိတ်ဆွေအတွက်ကကြတော့အယမ်းနဲ့ကောင်းမွန်တဲ့အခွင့်အလမ်းတစ်ခုเนาะရွေးချယ်ဖို့တင့်တဲ့အခွင့်အလမ်းတစ်ခုဖြစ်တယ်လို့မဆိုလိုက်တိုက်တွန်းချင်ပါတယ်ဟုတ်ပါပြီဒီဗီဒီယိုဖိုင်လေးကိုစိုက်နှစ်သက်သဘောကျတယ်ဆိုလို့ချင်เนาะမဆိုလိုက်ရဲ့ YouTube Channel ထဲမှာSubscribe လေးလုပ်ပေးမယ်ပြီးလို့ချင်းရင် Like and Share လေးလုပ်ပေးမယ်ချင်းနောက်ဗီဒီယိုဖိုင်လေးမှာမဆိုလိုက်နဲ့အတူပြန်လည်ဆုံတွေ့ကြရအောင်เนาะ